1369ခုကဆုံလဇန်း2ရက်နှစ်စံတည့်ရက်နေ့ဘေကူတိုင်းဘေကူမြို့ဥဒ္ဒာမြို့တည်းချမ်းမြေမြင်ကြောင်း၌အတွင်း၌တတိပဌံအလုတ်ကျဉ်ညာကျုပ်ကိုအထောက်ခံနေကြကုန်သောယဟန္တာမဏိယောဂီသူတော်ဇင်တို့ဤသီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့ကိုအာယုံပြု၍ဒီနေ့အာယုံဆုံးလှူရှင်ဘုရားတဇောင်းကျောင်းယဟန္တာယကကိုမိုးအောင်ကိုရည်စိုးပြီးတော့ယဟန္တကမမဝင်းဝင်းမော်မိသားစုမင်္ဂလာလန်းပကိုးမျိုးကသက်ကတူဒါနာဖြစ်ပါတယ်ဒီဇောင်းနဲ့ရေကမှုအချိုးပွဲများအလှူရှင်ကတော့နှစ်ဖက်မိဘများကိုမှုထားပြီးတော့ကိုစော်ထွန်းမတင်တင်ထွေးမိသားစုနန်းတော်ရဥဒ္ဒာမျိုးတိကသက်ကတူဒါနာဖြစ်ပါတယ်အဲ့ဒီသွန်လူရှင်များနဲ့အတူတူကဒီနေ့နေ့မိုင်းမှာဘုန်းကြီးတို့နှစ်ဦးဌာနအနေအားဖြင့်ကိုအောင်ကျော်ဟိမတ်ဇင်မာသမီးမဧကရိဖူမိသားစုပညာငိုရောက်ွက်ဘုဘိုးမျိုးကခေမာရန်တိယောဂီဆောင်ဝရန္တာတခန်းအတွက်အလူတော်ငွေ7,000နဖက်မိဘများကိုရည်စိုးပြီးတော့ဦးမောင်မောင်တောင်းတော်အေးကျူသမီးမအေးချမ်းမိုးသားမောင်ရဲထက်အောင်မောင်သုတ္တဆိုးမိသားစုရတဲ့နှစ်လံပကိုးမျိုးကထိုင်ကုန်တလုံးအတွက်လူတော်ငွေ6,000ကျွယ်ရန်ကုန်မြို့ကွန်ပျူတာတက္ကသိုလ်ဌာနမှူးဆရာကြီးဦးတင်ထွန်းမိသားစုကလူတော်ငွေ2,000ယောဂီမချိုမပြည်တောင်စုက7,000ယောဂီမအေးအေးထေးအလင်းရောင်က5,000နဲ့ဥထုံးနိုင်ဟင်းတာကုန်3,000ယောဂီတော်ခင်မိသားစုလူတော်ငွေ5,000မွေးနေ့ဒါနအနေအားဖြင့်လူတန်းအပ်သောကုသိုလ်အဆူဆူအရာရာတို့ကိုရေစက်သွန်ချသည့်ဓမ္မသဘင်ပွဲတို့အားခဲ၍လာရောက်ကြကုန်သောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအားဖြင့်ပေးသူဟောကြားအပ်သည်အညတရဗျံမနသုတ်တံတရားလို့အဲ့ဒီအညတရဗျံမနသုတ်တံတရားကိုဘုန်းကြီးတို့မြမမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကဘယ်သူကြောင့်လှတာလဲတဲ့ဗတ္တရားတဲ့လေဘသူကြောင့်လှတာလဲလို့အမည်ပေးထားတဲ့အညတတဗျံမနသုတ်တံတရားဒေသနာသတင်္ဃဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မီတရားမနာကြားသည်မီမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးသခင်တပ်ပိညုဘုရားရှင်ကိုတော်မြတ်ကြီးကိုရောသေးစွာလောက်ရှိမိုးရှိခိုး၍ဓမ္မသဘင်သတင်ဘုံညာရအောင်အာလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလောက်ရှိပြီးတော့ဘုရားရှင်ကိုတော်မြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုရင်ကဓမ္မတဏပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားချီးကျူးကိုရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွညာရအောင်နာကိုရောမာရသင်စေနာဝန်သောဝရတ္တတာကိယောနာဂဝန္တောသီနောတိထောနာဂဝန္တမိဝန္တိကံယောသီနောငါရသောမသွဲကိုတွန်းပေကခန္တာ၍အောင်မဲ့ခင်တယထာဖြင့်ကြွသွားပြီးခွင်ကျင်တို့သောဘုရားရှင်ကိုတော်မြတ်ကြီးသည်မာရသင်စေနာထဲမဲ့ငေါ့ဖဲမညွလဲ၍အောင်မွေးရခြင်းတို့သောအကြောင်းရင်းကြောင့်နာဂောတန္တရာညွန်ဘွဲကိုစောင်းနေတော်မမူတဆုထုံဘုံအများဆုံးလည်းဖြစ်တော်မူပါ၏အတ္တမံဘွဲကိုတန်ဟဲ့တော်ဟဲ့မခေါ်နဲ့ဟုတကယ်ဟန်တာထိုရှင်တော်မြတ်ဘုရားကြီး၏ဝန္တောအစဲအစဲမပြဲမပြဲဇအနွယ်တော်သည်ဝေရောပြိုင်လာသူတွေနောက်တွန်း၍ကြောက်ရွံ့ကသွေးဆူအောင်အလော့အလောမဲဖွေးဖြူမြင့်မြတ်တော်မူပါ၏။သာဂီယော
ဩဃာကရေနေမိနံယောတတောတာခိအတ္တံဗိန္ဒခတ္တိယံဝေဘောအရှင်တပါးလည်းဖြစ်တော်မူပါ၏နာဂဝန္တောမြင့်မြတ်သောအနွယ်ဖြင့်စင်ကြယ်တန်ရှင်းမှန်ကင်အောင်လံသောဘုံလျံသည်တစ်ထော်လူပြည်မှဆုံထား၍နတ်ဘုံမှအရောက်ရှာရှာပြေမာရွာသို့သွားသွားတွေ့လိမ့်မည်မထင်စားပါဘူးအရှင်ဖုရားအမြတ်ဆုံးပါသည်နာဂံဘသူနဲ့ရှင်ရှင်ဗမာပင်ကြည့်ကြည့်အဓိပတိထုံပုံအမြတ်ဆုံးဖြစ်တော်မူထသောဝန္တိကံအမျိုးအနွယ်စင်ကြဲတန့်တန့်ဂုံတော်ပြန့်၍ယနအေလူမွေကြတော်မူလာပေသောတန်စီနံဘယ်နေရာကမှအပြစ်မထင်အစသာအငြင်းစင်သည်ရှင်းချင်းထောထာထုံမြတ်စွာဘုရားကိုအဟံဘုရားတပည့်တော်သည်ဝန္ဒမိဘေးအန္တရယံဆွဲခြင်းကြောင့်စုပန်တောင်း၍နေထောင်ဝန္တာရှိခိုးဦးချာကတော်လိုက်ပါဤမြတ်စွာဘုရားဆိုလိုက်ပါစัจ ja ဝလာအနန္ဒာ၌လုံးစုံခတ်သိမ့်တတ္တဝါတွေကိုယ်မာတန်တန်ပူပန်ဆွဲတဲ့ကိုစင်ရဲ့လက်ကင်ပါစေဘေးတန်တန်ရန်ခသိမ့်လို့ရှောင်းကတိမ့်လို့ငြိမ့်ပါစေစိတ်မာတန်တန်ပူပန်ဆွဲတဲ့စိတ်စင်ရလေခြင်းပါစေစိတ်ရကုန်ခန်းနိဗ္ဗာန်သံမြန်နိုင်ပါစေအဲဒါကဗုဒ္ဓဟောကြားမေတ္တာထားบวชได้ตันบาเวสัจจาวะลาอนันตะนัยลุงสงขะใต้นภิมาฤโกมาตันตังปูบันซวยเดโกสิ้นเยละกินมาสิဘေးတန်တန်ရန်ခသိမ့်လို့ရှောင်းကတိမ့်လို့ငြိမ့်ပါစေစိတ်မာတန်တန်ပူပန်ဆွဲတဲ့စိတ်စင်ရလေခြင်းပါစေစိတ်ရကုန်ခန်းနိဗ္ဗာန်သံမြန်နိုင်ပါစေအဲဒါကဗုဒ္ဓဟောကြားမေတ္တာထားဘွားတဲ့သံပါပဲသဗ္ဗိတ္တယောဝုဝဇန္တုသောကောရောကောဝိနာတတုမန္တေဝန္တန္တရာယသုခိတိသာယူကောဘဝသဗ္ဗိတ္တယောလုံးစုံသောဘေးဥပယောဂအန္တရေဟုသမျှပေါင်းတို့သည်ဝေဝေဇန္တုရှောင်လွဲပြောက်ပြကြပါစေကုန်သောကောသသောကတရားတိ၎င်းယောကောသကအနာယောဂတိ၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဘုံတို့မကြမရောက်ကြပါစေကုန်လင်
ဒုက္ခိဒုက္ခိတံကိုစိတ်နှဖျားကြံမှချမ်းသာဝန္တာကြကုန်ပြီဖြစ်၍ဒီကာယုကတည့်ရတံကိုကြော်လှမ်းနိုင်ကြကုန်သည်ဝတ္တဝဝန္တုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်တည်းမေတ္တာအာတိသမေတ္တာပတ္ထနာများပြုပြီးတော့ဒီနေ့နေ့ခင်ပိုင်းဓမ္မသဘင်တရားပွဲကိုဘုန်းကြီးတို့စတင်ပြီးတော့ဖွင့်ပါတယ်။အညတရဗျာမဏသုတ်တံတရားတဲ့ပုံနာကြီးတယောက်ကိုမြတ်စွာဘုရားဟောတော်မူတဲ့ဒေသနာတော်ဖြစ်ပါတယ်။ဥဇုံတန္တာရမေဃမိဒုက္ခံကိသန္တိပန္ထိကာဧဝံပုံညံပိဧတံတာကိသံတိဒုက္ခမေတကာပန္တိကခရီးရိတ်ခာပြည့်စုံစွာဖြင့်သေချာဖန်တီလံခရီးကိုအတိတိရှောင်냐ခရီးသွားတို့သည်တန္တာရမေကံမိဟိုကွေ့ဒီဝင်ခရီးစဉ်မချောတောင်တော်ကာစီတန္တရာလံခရီးကြီးနာဤဥဇုံလိုရာခရီးအပြည့်မထောက်ခပ်ဆောင်ပြောင်းသာလည်းယံဒုက္ခအစာပြည့်စုံရေလောက်လုံးသည်ဖြင့်ကုံလုံးကျဲဝအေးမြတာယာကုံလုံးကျဲဝအေးမြတာယာချမ်းချမ်းသာသာကိသံတိပန်းနိုင်ခရီးအမြန်ဤဖို့စိတ်လဲချမ်းသာကိုကြားမှသွားဖြင့်လူရတောက်ဆောင်ခရီးပေါအောင်သွားရောက်နိုင်နေကြကိုရာဤဧဝံလောကခရီးသွားပမထာသူအလားတူသာလျင်ဒုက္ခဘဝတိုင်းမှာဘေးရန်ကွာ၍လူရပြေဖြောချမ်းသာခြင်းဆိုတဲ့အမျိုးမျိုးကိုဧတကပြီးရှားရန်ခရီးတာထွက်ခရီးဆက်ကြကုန်သောသဗ္ဗုဒ္ဓတာပေါင်းသူတော်ကောင်းတို့သည်ပုံညာပြီးဘဝလမ်းကြောင်းဒုက္ခပေါင်းမှခွာချောင်စေတံကောင်းမှုကုသိုလ်အရာရာကိုလေးဧတံတာတထလက်ကောင်းစေရနာလောင်း၍အကြောင်းဝေစာကောင်းကောင်းဖွေရှားကြကုန်လျက်ဂိသံတိကုသိုလ်ယဉ်ကြီးညံ့ညံ့စီလျက်ခရီးပန်းတိုင်းမန်းတိုင်းနိဗ္ဗာန်ဝင်ဆံပျော်ရန်ဒိဋ္ဌံဖြင့်ရှေးမြန်ရှောင်ညာအော်အရောက်သွားကြလေကုန်ရသတည်တန္တရာခရီးကြီးကိုသွားတဲ့နေရာမှာဘုန်းတော်ရှောက်ဖားသခင်တပ်ပင်ကြီးဘုရားရှင်ကိုရောမြတ်ကြီးကိုဟိုးအလဝီပြီအနီးကအလဝကဘလူကြီးကသူဗိမာန်မှာမြတ်စွာဘုရားဒါပြီးတော့တရင်သုံးနေတာအလဝကဘလူကြီးကနတ်တပင်စီဝဲဝဲသွားနေတာအဲ့ဒါမြတ်စွာဘုရားသူဗိမာန်ထဲမှာလာပြီးတော့တရင်သုံးနေတယ်ဆိုလဲဆိုတော့မြတ်စွာဘုရားကိုဒေါသတွေထပြီးတော့လာတိုက်ခိုက်တာရက်ခံငါဗိမာန်စံရဝေဝဲနေစံနေရမလားရင်လို့တို့ဖရာပရမေဘဂဝါယီခြေနှဗျာစပန်းတို့ကိုဖြင့်သွေမကွာပြင်းရမိတော့ဟိုသမုတ်တရာဤတလားတပကောင်းစီတို့စံတေတမနောကဖြင့်ဒေါသမံသွေဝအလဝကဆိုတဲ့ဘလူမင်းကြီးကို၎င်းကဘုန်းကြီးတို့အောင်ခြင်းရှိပါတယ်မှာအလဝကဘလူအောင်ခြင်းကဒုတိယအောင်ခြင်းပဲအဲ့ဒီအလာဝကဘလူကြီးမြတ်စွာဘုရားကိုလက်နဲ့တည်းအမျိုးမျိုးနဲ့တိုက်ခိုက်ပြီးတော့နောက်ဆုံးရှုံးသွားတဲ့အခါကျတော့မြတ်စွာဘုရားထံချင်းကပ်ပြီးတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကိုမေခွန်းနေမေးတယ်တဲ့သူအဖိုးတွေဘွားတွေလက်ထက်ထဲကဒီမေခွန်းတွေကိုမေးဖို့လို့သင်ပေးခဲ့တာသူလိုက်မေးတာဘယ်သူမှမဖြေနိုင်ဘူးအဲ့ဒါအာလဝကဘလူကမြတ်စွာဘုရားနဲ့တွေ့တဲ့အခါကျတော့မှဘုရားရှင်ကိုရောင်မြတ်ကိုမေးတယ်
ဘုရားကြီးတော်မူသောမြတ်စွာဘုရားတန်ត្រာခရီးရေပင်ကြီးကိုကူးတဲ့နေရာမှာဘယ်တရားနဲ့ကူးရင်လွတ်မြောက်ပါသလဲမြတ်စွာဘုရားဒီတော့မှဘုရားရှင်ကိုရမြကအာလဝကဘလူမင်းတထာယတရတိဩဃတထာယတထာတရားရှင်ဩဃဩဃလေးသွယ်မြစ်ပင်လေကြီးကိုတရတိကူးမြောက်နိုင်တယ်တထာတရားနဲ့ကူရမယ်တဲ့။ဘာနဲ့ကူရမယ်တဲ့။ဧသရာတရားနဲ့ကူမြောင်းနိုင်တယ်ဆိုရင်အဲ့ဒီတထာတရားကဘုရားတို့ပြေတတ်ရနေရာတိုင်းမှာတွေ့ရမယ်။ဒါနကောင်းမှုလုပ်ရင်လည်းတထာပါရမယ်။သီလကောင်းမှုလုပ်ရင်လည်းတထာပါရမယ်။ဝိပဿနာဘာဝနာကောင်းမှုလုပ်ရင်လည်းတထာပါရမယ်။တထာဆိုတာယုံကြည်မှုတရားဆိုတာဘာကိုပြောတာလဲဒါနလုပ်လဲပဲယုံယုံကြည်ကြည်နဲ့လုပ်ရမယ်တဲ့သီလစောင့်တည်လဲပဲယုံယုံကြည်ကြည်နဲ့လုပ်ရမယ်တဲ့ဝိပဿနာသမထဘာဝနာကမ္မဋ္ဌာန်းတရားအထောက်ရင်လဲပဲယုံယုံကြည်နဲ့လုပ်ရမယ်တဲ့ဘုရားတို့ဗုဒ္ဓဘာသာတွေနားလည်နေတာကတရားတရားဆိုရင်လူတာတစ်ခုပဲနားလည်တယ်လူတာဟာဒါနလူတာဟာဘာလဲအေးတရားကအကုန်လုံးလိုက်တွဲလို့ရတယ်ဒါနမှာလည်းတထာပါရတယ်သီလစောင့်တည်လည်းတထာပါရတယ်တရားအားထုတ်လည်းပဲတထာပါရတယ်ယုံယုံကြည်ကြည်ရဲရဲတင်းတင်းနဲ့တရားအားထုတ်တဲ့နေရာအခုယောဂီတို့သတိပဋ္ဌာန်တရားတွေလာပြီးတော့အားထုတ်နေတယ်ဆိုတာဒါမြတ်စွာဘုရားရှင်ကိုရောင်မြတ်ရဲ့တရားတွေဒီတရားတွေကတကယ်အားထုတ်ရင်တကယ်ငြိမ်းချမ်းမှုကိုပေးတယ်ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုကိုပေးတယ်ကိလေသာတွေကိုငြိမ်းချမ်းစေတယ်အပူမီးတွေကိုငြိမ်းချမ်းစေတယ်လို့အဲ့ဒီလိုယုံကြည်မှုတရားတရားနဲ့အားထုတ်ရတယ်အဲ့တော့တရားတရားဟာဘုရားတို့ပြေးတိုက်အရေးကြီးဆုံးမင်းတန်တရာခီးကိုကူးတဲ့နေရာမှာတဒ္ဒံတရားနဲ့ကုတ္တဒ္ဒယတရတိဩဃာအဲ့ဒီတရားတရားရှိတဲ့ပုဂ္ဂိုလ်တွေဟာဘုရားတို့ပြေးတိုက်ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုအဲ့ဒီတရားအိုးဆွေးပြီးတော့ဆောင်ရွက်သွားလို့ရှိရင်တဲ့စိတ်ထဲမှာလောဘဒေါသမောဟမာနာယာကကိလေသာဘာအနည်းကြီးမှမရှိဘဲနဲ့စိတ်ကဖြူစင်တန့်ရှင်းပြီးတော့နေတယ်။ဒါကြောင့်မို့လို့အတော်ဆုံးပြောရလို့ရှိရင်တရားတရားကြောင့်ဘုန်းတော်ပြေတတ်ရေးစိတ်လှတယ်။ဘာတရားကြောင့်စိတ်လှလဲ။တရားတရားကြောင့်စိတ်လှတယ်နဲ့စိတ်လှလို့ရုပ်လှတာဘာလှလို့ဘာလှတာအေးဘုန်းကြီးတို့ရောစတော်ဘုရားကြီးရေးခဲ့တဲ့ကဗျာလေးတွေရှိပါတယ်စိတ်ကိုမပြင်းရုပ်ကိုပြင်းရုပ်သွင်းမလားစိတ်မလားရုပ်ကိုမပြင်းစိတ်ကိုပြင်းရုပ်သွင်းလဲလားစိတ်လဲလားတရားတရားဥသိပြီးတော့လာပြီဆိုလို့ရှိရင်ဒါနပဲလှုပ်လှုပ်သီလပဲစောင့်တည်စောင့်တည်ဝိပဿနာပဲအထုတ်အထုတ်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်တတ်ဟာကြည်လင်တန့်ရှင်းပြီးတော့လာတာအဲ့ဒါကိုတင်စားပြီးပြောတာစိတ်လှတယ်ဘာလှတယ်လဲအေးလောကမှာစိတ်လှတယ်တဲ့စိတ်ပုတ်တယ်တဲ့စိတ်ယုတ်တယ်တဲ့ပြောနေတဲ့စကားတွေဓမ္မေစိတ်ဘာကြောင့်လှတော့မင်းတရားတရားကြောင့်စိတ်ဘာကြောင့်လှလဲစိတ်လှလို့ယုတ်လှတယ်ဘာလှလို့ဘာလှလဲဒါပေမဲ့လို့ဘုန်းကြီးတို့ပြည့်တတ်ယုတ်လှတယ်ဆိုတဲ့နေရာမှာတည်ငြိမ်အေးချမ်းပြီးတော့လှတာနဲ့တည်ငြိမ်အေးချမ်းခြင်းကင်းပြီးတော့လှတာဆိုပြီးတော့ယုတ်လှတာကနှစ်မျိုးရှိတယ်တဲ့ယုတ်လှတာဘယ်နှမျိုးရှိတယ်ဘုန်းကြီးတို့စာပေများမှာဝန္နောဒတ္တနိယောပါတာတိကောစာပေကဒီလိုပြောတယ်ဝန္နောဒတ္တနိယောပါတာတိကောတဲ့ဝဏ္ဏတတဏိယောဆိုရာကမြင်မြင်ချင်းလှတယ်လို့ထင်ပေမဲ့လို့ကြာကြာကြည့်တော့အကြည့်မခံဘူးတဲ့ဝဏ္ဏတတဏိယောဝဏ္ဏတတဏိယောနောက်ကပါတာတိကောဆိုတဲ့စလုံးလေးပါဝဏ္ဏတတဏိယောဆိုတဲ့စာပိုက်ကမြင်မြင်ချင်းပြုံးမနဲ့ကြည့်လိုက်ရင်တော့ဖြင့်လှတယ်လို့ထင်တယ်ဒါပေမဲ့တင်းတင်းချာချာတစိမ့်စိမ့်ကြည့်တဲ့အခါကျတော့ကြာကြာကြည့်တော့အကြည့်မခံဘူးတဲ့ပါတာတိကောနောက်ကပါတဲ့ပါဠိစလုံးကပါတာတိကောလို့ဆိုတာကတော့ကြည်လေလှလေ
တဏီပြောလို့ရတယ်ကြည်လေကြက်တရေရှိလေအဲ့ဒါဘုန်းကြီးတို့ဝန်တော်ဓတဏီရောတပိုက်ပတ္တိကောတပိုက်စာပိုက်ကနှစ်ပိုက်ရှိတယ်အဲ့ဒီစာပိုက်နှစ်ပိုက်မှာဝန်တော်ဓတဏီရောဆိုတာကအကြည့်မခံတဲ့အလှပတ္တိကောဆိုတဲ့စာပိုက်ကတော့ကြည်လေလှလေကြည်လေကြက်တရေရှိလေပဲတဲ့ဓတပိုက်လို့ကြွားချားသွားတာလို့ဆိုရင်ပြေတရည်လာပြီဒါဘာဖြစ်လို့ကြွားချားသွားတာတော့ဆိုလို့ရှိရင်တရားတရားပေါ်မှာဉာဏ်ရှင်တာနဲ့ဉာဏ်မရှင်တာအဲ့ဒီနှစ်ခုပဲတဲ့ဝန်တော်ဓတဏီရောလှတော့လှတယ်ဒါပေမဲ့လို့အဲ့ဒီအလဟာကြာကြာအကြည့်မခံဘူးပတ္တာတိကောကြတဲ့ခါကျတော့ကြီးလေလှလေကြက်တရည်ရှိလေပဲတဲ့ဘာကြောင့်အဲ့ဒီနှစ်ခုကြွားချားသွားတာတုံးဆိုလို့ရှိရင်ကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာတရားတရားဥသိပြီးတော့ကုသိုလ်ကောင်းမှုတွေကိုလုပ်တဲ့နေရာမှာဒါနပဲလုံးလို့သီလပဲစောင့်တည်စောင့်တည်ဘာဝနာပဲအထောက်အထောက်ကုသိုလ်ကောင်းမှုတွေလုပ်တဲ့နေရာမှာတရားပေါ်မှာဉာဏ်ရှင်တာတဲ့ဘာပေါ်မှာဘာရှင်တယ်ပြောတရားပေါ်မှာဉာဏ်ရှင်ပြီးတော့လှူတဲ့ပုဂ္ဂိုလ်တွေကိုပါတာဒိကဂုံနဲ့ပြည့်စုံတယ်ဖြစ်လျာဘဝတိုင်းဘဝတိုင်းမှာပါတာဒိကဂုံရှိတယ်တဲ့ကြည်လေလှလေကြည်လေကြက်တရေရှိလေပဲတဲ့ကောင်းပြီဓမ္မင်းလို့ရှိရင်ဘုန်းကြီးတို့အဲ့ဒီကုဏတော်ကပြောတယ်တရားတရားပေါ်မှာဉာဏ်ရှင်ပြီးတော့ကုသိုလ်ကောင်းမှုလုပ်ရမယ်တဲ့ဆိုတော့တရားအကြောင်းကိုနားလည်မှရမယ်တရားကဘယ်နှမျိုးရှိတုံးဆိုလို့ရှိရင်အာဂမနိယတတအဓိကမတတဩကပ္ပနတတပတ္တာဒတတတတ၄မျိုးရှိတယ်တရားဘယ်နှမျိုးတရား၄မျိုးထဲမှာအာဂမနိယတတဆိုတာကတော့အဲ့ဒါဘုရားအလောင်းတော်ကြီးတို့ရဲ့တန်တန်မှဖြစ်တဲ့တရားတရားကိုအာဂမနိယတတလို့သာပေများဒီလိုသုံးပါတယ်ဘုရားလောင်းတော်ကြီးတို့ရဲ့တဏ္ဍာမဖြစ်တဲ့တရားတရားဟာအလူကံပုဂ္ဂိုလ်ကသီလစင်ကြယ်သည်ဖြစ်စေမစင်ကြယ်သည်ဖြစ်စေပေးလူမယ်လို့အဲ့ဒီလိုဆုံးဖြတ်ထားပြီဆိုရင်မတော့မညွန့်နောက်မဆုတ်ပဲအသက်သေးခြင်းသေသွားသမှသည်ဆိုပြီးတော့မိမိတို့ယင်တဲ့မိမိယင်တဲ့နှလုံးသားထဲကဖြစ်ပေါ်လာတဲ့တရားတရားအပေါ်မှာတတိပညာရှင်ပြီးတော့ပါရမီများအောင်လှူတတ်တဲ့တရားတရားကိုအာဂမနိယတတာလို့ခေါ်တယ်တဲ့အဲ့ဒါဘုန်းကြီးတို့အလူခံနေလာလို့ရှိလို့ရှိရင်ဆက်ဖွဲ့နိုင်ကြပါတယ်ဘုရားအလောင်းတော်ယုံမင်းဗာမင်းလည်းပရိသတ်ရဲ့မိဘုံနဲ့ခုံဆင်းတာမဟုတ်လားအသက်သေးရင်သေသွားသမ်းပါသေးမိဘုံနဲ့ကိုခုံဆင်းပြီးတော့လှူတာနောက်ဘုန်းကြီးတို့ဝိသန္တရာဇတ်တော်ကြီးကိုပြန်ကြည့်လို့ရှိရင်လည်းပဲသားတော်သမီးတို့ဇာလီခနာစိတ်မတ္တီတို့ကိုလှူလိုက်တာဟိုစုစကပုံနာဆိုတာဗာသီလမရှိတာမဟုတ်ဘူးသူကလေးတွေသူရှိမှနေနှိမ့်ဆက်ပြီးခေါ်သွားတာပဲဝိသန္တရာဇတ်တော်ပြန်ကြည့်ဝိသန္တရာမင်းကြီးရဲ့သားတော်သမီးတော်တွေအဲ့ဒါယာဟုလာအလောင်းနဲ့ဥပ္ပလုံအလောင်းပဲဇာလီနဲ့ခနာစိတ်တို့ဟာကျိုးတွေနဲ့တုံပြီးတော့ရိုက်နေပြီးတော့ခေါ်သွားတာပဲမတိလမမရှိဘူးသို့တော်လည်းပဲလူမယ်လို့ဆုံးဖြတ်ပြီးပြီဆိုလို့ရှိရင်အလူခံပုဂ္ဂိုလ်တိလရှိသည်ဖြစ်စေမရှိသည်ဖြစ်စေမတော့မရောနောက်မဆော့မဲနဲ့အသက်သေးရင်သေသွားသမှသည်ဆိုပြီးတော့အဲ့ဒါမိမိယင်တဲ့နှလုံးသားထဲကဖြစ်ပေါ်လာတဲ့တရားတရားပေါ်မှာပညာဦးစီးပြီးတော့လှူတယ်တဲ့ပါရမီများအောင်လှူတတ်တဲ့အဲ့ဒီလိုအလောင်းတော်ကြီးတွေရဲ့တရားတရားကိုအာဂမနိယတရားလို့ခေါ်တယ်။ကိုင်းမရေတရေဆိုသားမှာလှူမယ်ဆုံးဖြတ်အတ္တမယလှူမှာမြတ်တရားလှူမယ်ဆုံးဖြတ်အတ္တမယလူမမြတ်တရားလူမဲဆုံးဖြတ်အတ္တမယလူမမြတ်တရားလူမဲလို့ဆုံးဖြတ်ပြီးပြီးနောက်မတွန့်မယွန့်တော့ဘူးတဲ့အသက်ကိုလန်တတ်ရှင်တတ်ပေးတယ်အတ္တအသေးခံသွားမယ်အလှူကိုအပြတ်မခံဘူးတဲ့အဲ့ဒီတရားတရားမျိုးအာဂမနိယတရားပါတရာတဲ့လေ
အဲ့ဒါအလောင်းတော်များမှာသာဖြစ်တယ်ဆိုလိုက်ပါအလောင်းတော်များတရာတရားလူညာအံစရာအလောင်းတော်များတရာတရားလူညာအံစရာအလောင်းတော်များတရာတရားလူညာအံစရာအဲ့ဒါအလောင်းတော်တို့ရဲ့တရားတရားကတော့တိတ်ကိုအံ့ဩဖို့ကောင်းတယ်လှူမယ်လို့ဆုံးဖြတ်ပြီးရင်တော့နောက်မဆုံးတော့ဘူးဗျအကြောင်းအကြောင်းမှအကြောင်းမပြတော့ဘူးအလောင်းတော်ကြီးတရားတရားကတိတ်ကိုခိုင်းရဲတယ်တချို့လှူမယ်လှူမယ်လှူမယ်လို့ဆုံးဖြတ်ချက်ချထားပြီးတော့အကြောင်းတစ်ခုခုကြောင့်မညင်ညွတ်လို့မလှူပြစ်တာတွေအများကြီးရှိတယ်နောက်ဆုံးသွားတာတွေရှိတယ်တဲ့အလောင်းတော်ကြီးများကြတော့အဲ့ဒီလိုမဟုတ်ဘူးတဲ့အသက်ပင်သေသွားစမ်းပါစေတော့လှူမယ်လို့ဆုံးဖြတ်ပြီးဘယ်တော့မှနောက်မဆုတ်ဘူးဆိုတဲ့တရားတရားကိုင်းဆိုလိုက်ပါတရားပေါ်မှာတတိပညာရှင်ကလူရန်တာတရားပေါ်မှာတတိပညာရှင်ကလူရန်တာဒီလူတဲ့နေရာမှာလည်းပဲတတိလေးနဲ့ပညာလေးနဲ့ရှင်ပြီးတော့ပညာလေးဥသိပြီးတော့အဋ္ဌဉာဏ်လေးဥသိပြီးတော့ဒီကုသိုလ်ကောင်းမှုကငါဘာအတွက်ရည်ရပြီးတော့လှူတာလဲဣဒံမေပုံညာသဗ္ဗညုတဉာဏတပစ္စယောဟောတုသဗ္ဗညုတဉာဏ်ကြီးတွေပဲရည်မှန်းပြီးတော့လှူမယ်လူချမ်းသာနတ်ချမ်းသာဗြဟ္မချမ်းသာတခုမှမတောင်းမဲနဲ့သဗ္ဗညုတဉာဏ်အတွက်ပဲရည်မှန်းပြီးတော့လှူတဲ့သရတရားပေါ်မှာပညာဥသိပြီးတော့လှူသွားတာအဲ့ဒီသရတရားမျိုးကိုအာဂမနိယသရတဲ့အလောင်းတော်တို့တဏ္ဏမှာပဲဖြစ်ပါတယ်တဲ့။ gain နောက်တစ်ခုသရကအဓိကမသရတဲ့။ဘာသရတဲ့။အဓိကမသရဆိုတာကတော့သောတာပန်ပုဂ္ဂိုလ်ကစပြီးတော့ယဟန္တာတို့ထိအောင်ပေါ့သောတာပန်အရိယာကစပြီးတော့ယဟန္တာထိအောင်ကိုအဲ့ဒီအရိယာပုဂ္ဂိုလ်တို့ရဲ့တဏ္ဏမှာဖြစ်တဲ့သရတရားကိုအဓိကမသရလို့ခေါ်တယ်ယရဏသုံးပါးကံကံရဲ့အကျိုးတရားတွေကိုမမိတ်မတုံယုံကြည်တာဘယ်သူပြက်ပြက်ဘယ်သူတတာမပြက်တဲ့သရတရားကိုခေါ်တာတဲ့ဘုရားဘုံမှာယုံကြည်တဲ့တရားဘုံမှာယုံကြည်တဲ့သံဃာဘုံမှာယုံကြည်တဲ့ကံကံရဲ့အကျိုးတရားတွေကိုယုံကြည်တဲ့မင်းဘုရားမယုံကြည်ရဘူးမင်းကိုတသက်လုံးစားမကောင်ငွေ70သိန်းပေးမယ်လို့ပြောလဲပဲသောတာပန်အရိယဘုဂ်ကိုကတော့ဘေးသားကြီးအဲ့ဒီသိမ်းမောင်းမြောင်များစွာရလဲပဲဘုရားကိုဘယ်တော့မှမစွန့်တော့ဘူးဗုဒ္ဓေအဝစ္စပတန်နေနတမနာကတော်ဆိုတာအရိယတို့သောတာပန်အရိယတို့ရဲ့ဂုံမုတ်ထဲမှာဒါတွေပါတယ်အဲ့ဒါဘုန်းကြီးတို့ရာဇကျော်မှာသုဗ္ဗဗုဒ္ဓလို့ခေါ်တဲ့အနုနာယောဂါတကြီးတယောက်ရှိတယ်ရသော်ဘုရားကရာဇကျော်ပြီဝေလူဝံရွှေကျောင်းမှာတရားဟောနေတာဝေလူဝံကျောင်းအပြင်ဘက်မှာထိုင်ပြီးတော့ခွက်ကလေးချပြီးတော့တရားနာပရိသတ်ရှိကပတ်စံတောင်းနေတာအဲ့ဒီလူလူကြီးကကျောင်းထဲမဝင်ရဲဘူးကျောင်းထဲမှာမင်းပိုင်ဆိုပိုင်တရားနာပရိသတ်တွေရှိတယ်ဒုက္ခနာကိုကနုနာယောဂကအရေးတွေတဆွဲဆွဲထွက်ပြီးတော့နန်းစောနေတာခန္ဓာကိုယ်ကဒါကြောင့်မလို့သူလူကြားထဲမဝင်တာအဲ့ဒါမဟုတ်ဘူးအပြင်မှာခွက်ကလေးချပြီးတော့ပတ်စံတောင်းနေတာထဲတဲ့လူတွေလည်းထဲသွားတာပေါ့လေအဲ့ဒါနဲ့လူတွေအကုန်လုံးကြောင်းနေရောက်တော့တရားနာသူကအပြန်လဲပဲတောင်းအောင်မယ်ဆိုပြီးတော့မပြန်သေးပဲနဲ့ဥဒ္ဒတိုင်းပေးမှခွက်ကလေးချပြီးတော့အပြန်အထွက်ကိုတောင်းနေတာဟိုမှာမြတ်စွာဘုရားရှင်ကိုရောမြတ်တရားဟောတော့အတန်တော်ကြားတော့မှအိုးလက်ခံနေမဲ့စားတရားနာတာကုသိုလ်ရပါတယ်ဆိုပြီးတော့အဲ့ဒီသုဗ္ဗဗုဒ္ဓလူလူကြီးဟာအပြင်ကနေလှုပ်ရှိပြီးတော့တရားနာတာဘေးတတ်ရဲ့တရားဟောလို့ဒေသနာတော်ဆုံးလဲဆုံးရောအဲ့ဒီလူနူသတောင်းသားကြီးသောတာပန်တည်တယ်တဲ့အရိယာဖြစ်သွားတာဘာဖြစ်သွားတာလဲအဲ့ဒါဘုန်းကြီးတို့သာသနာတော်မှာသတောင်းသားသောတာပန်နေရှိတယ်ရှင်မယင်သောတာပန်နေရှိတယ်ပြည့်တစာမသောတာပန်နေရှိတယ်အရိယာနေမြေကကြည့်ရင်သောတာပန်ဆိုတာအစင်ချင်းအတူတူပဲလောကနေမြေကကြည့်မယ်ဆိုလို့ရှိရင်တော့သိမိတာတာမင်းကြီးတို့ကရှင်မယင်သောတာပန်သုဗ္ဗဗုဒ္ဓတို့ကတော့တတောင်းစားသောတာပန်နောက်တခါသီရိမာတို့ကြတော့ဘုရားတို့ပြည်သားရဲ့အဲ့ဒါပြည့်တဇာမသောတာပန်နေအဘပါဠိလိုလည်းဒီတိုင်းပဲပြည့်တဇာမသောတာပန်နေပဲ
ဒါကြောင့်လောကအနေနဲ့ခွဲရင်တော့ပြင်တရားဥသာရဲ့ရှင်မင်းရဲ့ပြည့်တသာမရဲ့ဘာရဲ့ဘလို့ခွဲခွဲခွဲကျင်တယ်လို့ခွဲအရိယနေမြေကကြည့်ရင်တော့သောတာပန်ဟာအစဉ်ချင်းတူတူပဲတဲ့သူလဲသောတာပတိမေညာဘုံညာကိုရတာပဲအမ္ဘာပါဠိတို့သီရိမာတို့လည်းပဲပြည့်တသာမကြီးတွေဆိုပေမဲ့လို့သူတို့လည်းသောတာပန်အရိယကြီးတွေပဲဝိသခါတို့လည်းသောတာပန်ပဲအနာတပင်လည်းသောတာပန်ပဲတထေသောတာပန်တွေသူတို့ကတော့အဲ့ဒါသုဘဗုဒ္ဓကြီးသောတာပန်အရိယဖြစ်သွားတော့ကင်တောင်းမနေတော့ပါဘူးဒီလောက်နဲ့ပဲငါတော်ပါပြီဆိုပြီးတော့ခက်ခလေးဆွဲပြီးတော့အဲ့ဒါထလာတာအဲ့ဒါသုဘဗုဒ္ဓသောတာပန်ဖြစ်သွားတာကိုမန္နကသိတယ်သိတဲ့အခါကျတော့မှလိုက်ပြီးတော့ဖြတ်တာဗေဒတိုက်သွားပြောတာဘယ်လိုလုပ်တုံးဆိုတော့အဲ့ဒါမန္နကသူ့ကိုယ်သူဖျားရောင်ဖန်ဆင်းလိုက်တာဖန်ဆင်းပြီးတော့သုဘဗုဒ္ဓနောက်ကနေလိုက်သွားတာဟဲ့ဒကာကြီးသုဘဗုဒ္ဓခဏရပ်ပါအောင်ဆိုတော့ယုံမနေဆိုတော့မြတ်စွာဘုရားထင်ပြီးတော့လက်အိုလေးခြိလိုက်တာမသိဘူးလေသူကဘုရားထင်နေတာဆိုတော့လက်အိုလေးခြိပြီးတော့ရမြတ်စွာဘုရားထင်ပြီးတော့မန္တကြီးရှိခိုးနေတာဟောဘုရားအတုဖန်ဆင်းလာတာအဲဒကာကြီးသုဘဗုဒ္ဓတဲ့ခုနကတည်းကငါတရားဟောတာမှားသွားတယ်တဲ့အဲ့ဒါပြင်စရာရှိတော့လာတာတဲ့သူကမန္နကဒါနဲ့ဘုန်းကြီးတို့ပြေးတတ်ရဲ့သောတာပန်အရိယတို့ဟာနော်ဗုဒ္ဓေအဝဆပတန်ဒီနသမဏဂတောသောတာပန်အရိယတို့သရတရားဘလောက်ခိုင်မြဲတဲ့ဆိုတာကြည်သာသူချက်ချင်းရပ်ပြီးတော့စဉ်းစားတယ်ဘယ်နဲ့ခုနပဲဓမ္မသဘင်တရားဝဲဆုံးလို့ဘုရားတရားဟောပြီးသိမ်းသွားတယ်ငါအရိယဖြစ်သွားတယ်ငါသောတာပန်တည်သွားတယ်အခုငါဟောတဲ့တရားမှားနေလို့ပြင်စရာရှိလို့လာတယ်ဆိုတော့ဧကန္နတော့ဒါမြတ်စွာဘုရားမဖြစ်နိုင်ဘူးမိစ္ဆာနတ်တယောက်ယောက်ပဲဖြစ်လိမ့်မယ်ထင်တယ်ဆိုတော့မှအဲ့ဒီမှာသုဘဗုဒ္ဓကဟဲ့ဘယ်သူလဲဒါဘုရားမဖြစ်နိုင်ဘူးမြတ်စွာဘုရားတို့မိဒီမှာဧကဝဆန္ဒတခွန်းပြီးသောစကားပဲမိန်တော်မူတယ်ဒါဘုရားမဖြစ်နိုင်ဘူးသင်ဘယ်သူလဲငါမှန်မှန်ပြောလို့ဆိုတော့အဲ့ဒီလိုအရိယာကြီးကငေါက်လိုက်တဲ့အခါကျတော့မှမာနကကြောက်ပြီးတော့ကိုထင်ရှားပြရတယ်လက်စားတတ်တော့မာနကြီးကိုသင်ငါကိုဘယ်လိုပဲမြူဆွဲမြူဆွဲဘယ်လိုပဲလာအဓိကမသရတရားဗာတရားတဲ့ဘိဒါယေအဲအဓိကမသရတရားငါမှရှိနေပြီသွမနာဟဲ့နောက်ဆုတ်ဆိုပြီးတော့အဲ့ဒီလူလူကြီးသုဘဗုဒ္ဓအရိယသောတာပန်ကြီးကငေါက်လှုပ်လိုက်တာဘိဒါယေမန္တကြီးဝသဝတိနတ်ပြည်ကိုချက်ချင်းပြန်တက်ပြီးတော့ပြေးရတယ်အဲ့ဒီလိုဘုရားနဲ့ပတ်သက်ရင်တရားနဲ့ပတ်သက်ရင်တန်ခါနဲ့ပတ်သက်ရင်ဘယ်သူမှလာပြီးတော့တားလို့နှောက်ရှက်လို့ဖြည့်ဆည်းလို့မရတဲ့သရာတရားမျိုးဟာအဓိကမသရာဘယ်သူတန်တမ်းမှဖြစ်ပေါ်တော့ဆိုရင်အရိယာတို့ရဲ့တန်တမ်းမှပဲဖြစ်ပေါ်တယ်တဲ့။ gain အရာလေးလိုက်ဆိုပါယရဏသုံးတန်းပြုသီကံဧကံယုံကြည်တာယရဏသုံးတံပြုသီကံဧကံယုံကြည်တာကံရဲ့အကျိုးယုံကြည်ကိုဖြတ်ရမရပါကံရဲ့အကျိုးယုံကြည်ကိုဖြတ်ရမရပါအရိယာများဒရာတရားဖြတ်တာမရပါအရိယာမြတ်ဒရာတရားဖြတ်တာမရပါအရိယာတို့ရဲ့ဒရာတရားကတော့ဘယ်သူဖြတ်ဖြတ်မပြတ်ဘူးပြေးတိုက်တားလို့ကိုမရဘူးတဲ့ယရနာ၃ပါးနဲ့ကံကံရဲ့အကျိုးတရားကိုကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်မကောင်းကျိုးပေးမယ်ကံကံရဲ့အကျိုးတရားကိုဘယ်သူကြောင့်ဘဝကြောင့်မဟုတ်ဘူးမိမိကံဒီတာလည်းမိမိကိုယ်ပိုင်ဥစ္စာပဲလို့အဲ့ဒီလိုယုံကြည်မှုအဓိကမသရာကအရိယာတို့တန်တမာဖြစ်တယ်အာဂမနိယသရာကဘုရားအလောင်းတော်မှာအဓိကမသရာကအရိယာပုဂ္ဂိုလ်တို့ရဲ့တန်တမာနောက်သရာတရားကဩက္ကပနသရာအဲ့ဒါကတော့ပုရုษရှင်တို့ရဲ့တန်တမာဖြစ်တယ်တဲ့ပုရုษရှင်တို့ရဲ့တန်တမာဖြစ်တဲ့တရားအဲ့ဒီသရာကိုညာနဲ့ရှင်ပြီးတော့တဝင်ယုံကြည်တာကိုဩက္ကပနသရာလို့ခေါ်တယ်။ညာဆိုတာဘယေတ္တဤပညာကိုပြောတာညာဆိုတာဘာကိုပြောလဲ။သရာတရားဆိုတာကယုံကြည်တာသရာတရားဆိုတာဘာလဲ။ယုံကြည်မှု
အပေါ်မှာယုံတဲ့နေရာမှာသူများပြောတိုင်းမယုံဘူးပညာနဲ့ညှိပြီးမှယုံတယ်သူများပြောတိုင်းမယုံဘဲနဲ့ပညာနဲ့ညှိပြီးတော့မှယုံတာအဲ့ဒါဩကပနသရာတဲ့အဲ့ဒါလေးတွေခဏခဏမှဘုန်းကြီးတို့ပြောစရာတွေအများကြီးရှိတယ်သို့တော့တစ်ခုနှစ်ခုပဲပြောမယ်ဘိသာရေဘာသာရေးနဲ့ပတ်သက်တာပဲဘုန်းကြီးပြောမယ်ဒီမင်းဘာမှမပြောတော့ဘူးဘာသာရေးနဲ့ပတ်သက်တာတွေသူများပြောတာတွေအဟုတ်မှတ်ထင်ပြီးတော့လိုက်မယုံရအောင်အခုပြောနေတယ်ဘာပြောနေတယ်လဲဘာသာရေးနဲ့ပတ်သက်ပြီးတော့သာသနာ5000ကြားဖို့တယ်ဟုတ်လားသာသနာ5000ဟာတဲ့တဝက်ကျော်ရင်တရားသာသနာတဲ့အခုသာသနာ2550နဲ့တစ်နှစ်ရှိပြီဒီနေ့ဆို50တစ်နှစ်ပဲအဲ့ဒါမနေ့ရက်ထီအောင်2550သာသနာတက်တာသာသနာနှစ်ကကုန်သွားတာအခု2550နဲ့တစ်နှစ်သေးကိုဒီနေ့မနေ့အာယုံတက်ချိန်ကစဝင်တာပဲသာသနာတော်ကြီးကုန်သွားတာ2550နဲ့တစ်နှစ်သေးကူးလာပြီဆိုတော့သာသနာတဝက်ဟာဖရာသာသနာတဲ့သာသနာတဝက်ကတရားသာသနာတဲ့ဘုန်းကြီးတို့ပြည်သားနားထဲမှာဒါတွေကြားနေတယ်ဟုတ်တဲ့ရှင်နေလဲဆိုတဲ့တရားသာသနာရောက်ချိန်ဒီပါပြီဆိုတာကောင်းတဲ့သူသာကဲတင်မည်မကောင်းတဲ့သူပဲရှာမဲ့တဲ့ဒါတွေလဲတချင်းရေးဆရာတွေကဆက်ပြီးတော့ရေးနေဆိုနေကြတာလေမဟုတ်ဘူးဘုရားတရားသာသနာဟာဖရာသာသနာပဲရှိတယ်ဘာသာသနာပဲရှိတယ်ဖရာရှင်ကိုယ်တော်မြတ်တည်ထောင်သွားတော်မူတဲ့သာသနာဖရာသာသနာပဲတရားသာသနာမဟုတ်ဘူးဘုရားတရားအဲ့ဒါသူများပြောတိုင်းရှောက်မယုံရဘူးဘုရားသာသနာပဲရှိတဲ့သာသနာ2500ပြည့်ရင်တရားသာသနာရောက်ပြီတဲ့မကောင်းတဲ့လူကိုကယ်မဲတဲ့ကောင်းတဲ့မကောင်းတဲ့လူကိုပယ်မဲတဲ့ကောင်းတဲ့လူကိုကယ်မဲတဲ့ဓာရီကတချင်းရေးဆရာတွေကတချင်းဖြစ်အောင်လို့တို့ရောတို့ရေးနေကြတာအဲ့ဒါတချင်းရေးဆရာတွေလည်းလိုတာပဲရေးတဲ့အခါမှာကိုယ်စပယ်မကျွမ်းကျင်ကျွမ်းကျင်တဲ့ဆရာကြီးတွေရှောက်ပြီးတော့ရေးရမှာမဟုတ်ဘူးရေးကျင်တာတွေရေးတယ်အဲ့ဒါတွေအဟုတ်အောင်မပြီးတော့လိုက်ဆိုကဲအဲ့ဒါနဲ့ပတ်သက်ပြီးတော့တရားနဲ့ပတ်သက်ပြီးတော့ခုပြောလိုက်ကြအောင်ဆိုတရားတရားမှာတရားမင်းလူပြည်ကိုဆင်းတယ်တဲ့တရားမှာတရားမင်းလူပြည်ကိုမလုပ်လဲကြားဘူးတယ်နော်ကြားဘူးနေကြတယ်ဟုတ်တာမဟုတ်တာကိုနောက်မှဘုန်းကြီးရှင်းပြမယ်လေတရားမင်းလူပြည်ကိုဆင်းတယ်တဲ့တရားမင်းလူပြည်ကိုမလုပ်လဲဆင်းလာပြီးတော့တဲ့အဲ့ဒါမကောင်းတဲ့လူတွေကိုခွေးတရင်နဲ့မှတ်တယ်တဲ့ဘာတရင်နဲ့မှတ်တယ်လဲအကောင်းတဲ့လူကတော့ရွှေပရပိုက်ထဲမှာရေးပြီးတော့မှတ်သွားတယ်တလောကတုန်းက expect နဲ့ပြန်လာတာအဲ့ဒါကားပေါ်မှာအဲ့ဒါဖွင့်တာဟိုငိမ့်ချမ်းနဲ့ကောင်းကြော်နဲ့တရားမင်းနဲ့မာတလိတဲ့ဆင်းလာတာငိမ့်ချမ်းကတရားမင်းငိမ့်ချမ်းကဘာလဲမသိတာအကောင်းကြော်ကမာတလိအဲ့ဒါသူတို့နှစ်ယောက်ဆင်းလာတာအမလေးတခါတည်းဆင်းလာပြီးတော့ဘယ်မဲ့လဲဟိုမှာရှဲတို့ကအရက်ရောင်းနေတာလေအရဲရောင်းနေတာသွားပြီးတော့မာတလိကသွားကြည့်တာအရဲဆိုင်နာမည်ကတာဝရိဏအရဲဆိုင်နဲ့အိစပက်ကားပေါ်မှာပြရတော့ဘုန်းကြီးကြည့်နေဟာဒီကောင်လေးဘာတော့ဟာလို့ကြည့်ရတာတရားမင်းနဲ့မာတလိအေးလောက်ကုန်ပြီးပောက်ခရရတယ်အဲ့ဒါတခါလေအိစပက်ကပေါ်မှာအဲ့ဒါပြရတော့ဘုန်းကြီးကနင်းနဲ့တရားရုပ်တွေပါတော့စိတ်ဝင်စားတယ်ဒီကောင်လေးဘာတွေများပောက်ခရရလောက်ထားတယ်ဒါလေးအိစပက်ကားကသူတို့ပြရကြည့်နေဘုန်းကြီးကြည့်နေတဲ့အခါကျတော့အဲ့ဒီမှာဟာကောင်းကြွားတခါလေအဲ့ဒီမှာသွားစစ်သေးတာပဲအဲ့ဒါရှဲတို့ကိုရှဲတို့ကဟာမဟုတ်ပါဘူးတဲ့ဒါရှက်မဟုတ်ပါဘူးတဲ့ဖြောရေးပါတဲ့မယုံရင်တောက်ကြည့်ပါဆိုတော့ဟာတခါတည်းကောင်းကျော်အဲ့ဒီမှာတောင်းနေသူပါမူးနေတဲ့ကလှုပ်ပုံလေးလှုပ်ပုံလေးတော်ကြကြတာအဲ့ဒါသကြာမင်းအဝတ်ဝတ်ထားတဲ့ငင်းငန်းကလာဟဲ့ကောင်မင်းလာမကောင်းတဲ့လူတွေစည်ရင်ကောက်ပါခွေးသရင်နဲ့မှတ်ပါဆိုမင်းမလုပ်နေတာတော့ဆိုမဟုတ်ဘူးဒီမှာဖြောရေးမို့လို့မြည်ကြည့်နေတာသကြာမင်းကြီးမြည်ကြည့်ပါဦးဆိုဟာသူပါမူးပြန်ဟောတခါတည်းအဲ့ဒီမှာအာဟုတ်တော့ဟုတ်နေပြီဒီကောင်တွေပောက်ကြရတယ်အဲ့ဒါခလေးတွေကကြည့်အဟုတ်အောင်မေးမှာပါရေးတာဘယ်နဲ့တရားမင်းလူပြည်ကိုမချင်းဘူးအဲ့ဒါဘယ်လိုလဲတို့တရားမင်းချင်းတယ်ကြီးပြောနေတယ်သင်းညာသာသေးသေးချာချာမဖတ်လို့သင်းညာသာထဲမှာဘာနုရာဇာအမည်ရှိသောတနင်းကနွေဂျိုမင်းသည်တဲ့ဘုန်းကြီးတို့ကောင်းငယ်မှာဘုန်းကြီးတို့ပရိသတ်ရေညကြလို့ရှိရင်ကြည်သာလက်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 နဲ့ကြဲတယ်မတွေ့ဘူးလားကျေရည်နက်ခတ်တီတာယာတွေကကောင်းကင်မှာသူ့ချိုနဲ့သူ့လမ်းနဲ့သူ့သွားနေကြတယ်အဲ့ဒါဘုန်းကြီးတို့ဟောဒီတပေါင်းလားကြော်လို့တကူးလားဆန်းနေကိုရောက်လို့ရှိရင်နက်ခတ်တီတာယာတဲ့ချိုတွေအသွာလာတွေလမ်းကြောင်းတွေသူ့ဟာသူ့ပြန်ပြောင်းနေ
ကဘာကြီးကိုတပတ်ပတ်လို့တပတ်ပြည့်တဲ့နေ့ကဟောဒီတပေါင်းလားကုန်တကူလားဆန်းဒီတကြံရက်ပဲအဲ့ဒါဂျိုပြောင်းလာတာတနေ့ငွေဂျိုမင်းဗာမင်းလည်းပရိသတ်ရင်တနေ့ငွေဂျိုမင်းကပြောင်းတာကိုအဲ့ဒါကိုတကြံမင်းကလူပြည်ကိုဆင်းလာပြီးတော့ခွေးသရေနဲ့မှတ်တာတွေရောရွှေပရပိုင်းနဲ့မှတ်တာတွေရောဘာဒီမှလည်းမသိဘူးအဲ့ဒါမဟုတ်ဘူးတထားပါအောင်တရားမင်းဆင်းလို့ခွေးသရေနဲ့မှတ်တဲ့တောင်ဒီတရားမင်းကဒီခွေးသရေကိုဘယ်ရသွားရတယ်လဲကြိုက်ပြောအနတ်ပြည်မှာခွေးမရှိဘူးရှိပါမလားပရိသတ်တလောက်နန်းနန်းစောစောခွေးသရေကိုတရားမင်းကဘယ်ကသွားကောက်လာမှာလဲလူအနတ်တော်မခံနိုင်လို့နတ်တွေတရားတွေမြမာတွေကတရားနာလာရင်ညသကောင်မလာတာဘယ်တော့မှလာတယ်အေးသကောင်ရန်ချိန်ကြမှာနတ်ပြည်ကနေဆင်းလာတာကိုဒီလောက်နန်းစောလေးတဲ့ခွေးသရေကြီးကင်ပြီးတော့တရားမင်းကဘာဆင်းလို့မှလဲလူပြည်ကိုအဲ့ဒါပြောနေတယ်နော်ရေးနေတယ်ဇလန်းနေတယ်ရိုက်နေတယ်တကြံနဲ့ပတ်သက်တာတွေလည်းပဲအဲ့ဒါတရားမင်းဆင်းနေတရားမင်းဆင်းနေတခြင်းတွေမှလည်းတရားမင်းကိုတိုင်ပြောလိုက်အောင်ပဲပါတယ်ဘာဒီမှလည်းမလို့သူတခြင်းတွေကလည်းပဲတရားမင်းများတိုင်ပြောအောင်ပဲတရားမင်းကလာဖို့နေနေတာသာဟုတ်မှာဘုန်းကြီးပြောပြီးပြီလေဘုန်းကြီးတို့ပြန်လူပြည်မှာအနှစ်50ကတာဝရိဏနတ်နဲ့ဆိုလို့ရှိရင်တရက်ပဲရှိတယ်လူပြည်မှာအနှစ်50ကတာဝရိဏနတ်ပြည်နဲ့ဆိုရင်ဒီခုနေ့ကဘုန်းကြီးဟောပြပြီပဲလူပြည်မှာအနည်း50ကတာဝရိဏနတ်တရက်ပဲရှိတယ်ဆိုတော့လူပြည်မှာတကြံကြတာ၄ရက်ထဲဘယ်နှရက်ထဲလဲတင်းညာအကျိုးရဲ့အကြရဲ့အကြရဲ့အတက်ရဲ့ဘယ်နှရက်လဲ၄ရက်ထဲဆိုဒီတရားမင်းကြီးဒီလူပြည်ကိုဆင်းလာတာဘယ်နှနာရီဆင်းလို့ရမှာလဲစဉ်းစားကြည့်ပါဦးအခုဆင်းခုပြန်တက်ရမှာရောက်တော့ရောက်မှာမဟုတ်လမ်းတစ်ဝက်တည်းပြန်လှည့်ရမှာအဲ့ဒါဘာသာရေးနဲ့ပတ်သက်လို့ဘုန်းကြီးတို့အဲ့ဒါတွေကဘုန်းကြီးတို့ပြေးသားရေးရှောက်ပြီးတော့သူများပြောတာတွေရှောက်မယုံနဲ့ကိုယ့်အကူဇင်းနဲ့ပါပါဖတ်စာရီပါရီဖတ်ဘုသူတာရှိအောင်လို့ဒီလိုလုပ်ရမယ်လေ့လာရမယ်မဟုတ်ဘူးအာတရားမင်းကြီးလူပြည်ကိုဆင်းနေပြောနေကြတာပဲနင်တို့ခွေးသရေနဲ့မှမှဘာဖြစ်တယ်ညာဖြစ်တယ်ဘာခွေးသရေနဲ့မှလည်းမဟုတ်ဘာပရမိတ်နဲ့မှလည်းဇာမင်းလည်းမဆင်းဘူးကောင်းငယ်မှာနက်ခတ်တရားဂျိုရီပြောင်းသွားတာဘာနုရာဇာမြည်တော့တနည်းငွေဂျိုမင်းဒီလို့တင်ညာသားတဲ့မှာအဲ့ဒီလိုပဲရေးတယ်မယုံရင်တင်ညာသားရှိအိကြပြန်ဖတ်ကြည့်တာဟုတ်လားမဟုတ်လားလို့ဘာနုရာဇာအမြည်ရှိသောတနည်းငွေဂျိုမင်းဒီဆိုပြီးတော့သူဒီလိုရေးတာအဲ့ဒါကိုဘယ်နဲ့ဖြစ်လို့ဇာမင်းဖြစ်သွားမှမသိဘူးဇာမင်းကလာဖို့နေနေသားသားပရိသတ်ကြီးဟိုနတ်ပြည်မှာသူ့အနဲ့သူ့အလုပ်ကိုရှုံးနေတာပဲဘုန်းကြီးတို့သက်ကပင်ရသုတ်တန်ကြီးဟောတာပြီးတာအဲ့ဒီတည်းမှာတရားမင်းဘလောက်အလုံးရှုပ်ပုံတွေအများကြီးပါတယ်အဲ့တော့ဒါတွေကဘုန်းကြီးတို့ပြေးတာတော်ပြီပြောကြရှိရလေးတွေဘာသာရေးနဲ့ပတ်သက်လို့သူများပြောတိုင်းလည်းမယုံနဲ့ကိုယ့်အကူကိုယ်တရားတရားနဲ့ကိုယ့်ပညာလေးနဲ့ကိုယ်နိုင်ချင်းကြည့်ပြီးတော့မှဟုတ်နိုင်ဤမဟုတ်နိုင်ဤဖြစ်နိုင်ဤမဖြစ်နိုင်ဤဒီလိုလုပ်ရတယ်အဲ့ဒါကြောင့်မို့လို့ပုထုဇဉ်တို့ရဲ့တရားနောက်မှာဘုန်းကြီးတို့ပြေးတိုင်းပညာပါရမယ်တဲ့ဘာပါရမှာလဲလေပညာပါရမယ်တဲ့ပိသတ္တိအဲ့ဒီလိုပညာဥရှိပြီးတော့တရားပညာနှစ်ပါးညှိပြီးတော့ယုံအဲ့ဒီတရားမျိုးကိုဩကပနာတရားလို့ခေါ်တယ်အသိပညာဉာဏ်ရှိတဲ့ပုသုဇဉ်တို့ရဲ့တဏ္ဍာမှာဖြစ်တဲ့တရားတရားဒါကြောင့်ဆိုလိုက်စမ်းမနေရာတိုင်းမှာမယုံပါပညာတွဲနေတာနေရာတိုင်းမှာမယုံပါပညာတွဲနေတာတရားပညာညီမြကယုံသိဓမ္မယုံလိုက်တာတရားပညာညီမြကယုံသိဓမ္မယုံလိုက်တာပညာပါမဩကပနာขอยะมะตะดาปัญญาปามาอกัปปนะขอยะมะตะดาเอริตระเตยะก็တော့อศิเมเนี่ยปุถุชนเนี่ยตันนามาตระเนี่ยปัญญานะปาหนีပြီးတော့มาไอ้ล่ะยုံเด้มายုံเด้ไม่ยုံเด้น่ะดิโหไม่ยုံหมูเด้ปัญญาเล้เนี่ยแหละต้วยยုံเด้น่ะดิก็เลยยုံบ่ไม่ยုံเด้ยังแล้วไม่ยုံเด้บ่ကိုယ်မသိရင်လည်းပဲနားလည်တဲ့ပုဂ္ဂိုလ်တွေထံမေးစာတွေဖတ်ပြီးတော့မှယုံရတယ်သူများပြောတဲ့ရှောက်ရှောက်ပြီးတော့မယုံရအောင်နောက်ဆုံးတရားကပတ္တာဒတရားဘာတရားလဲပတ္တာဒတရားဆိုတာကတော့ပညာညာမပါဘူးတဲ့ကြီးညိုယုံတတ်တဲ့ပဲတဲ့လူရယုံတတ်တဲ့ပဲလူခေလူခေဆိုလူလိုက်တာပဲလူသေးလားမလူသေးဘူးလားလူရင်ဘာအကျိုးရမှာလဲဒါတွေကို
ပညာဉာဏ်နဲ့မဆင်ခြင်ဘူးအဲ့ဒါဘုန်းကြီးတို့ပိသာပေါင်းတော်ကောင်းတို့ဗုဒ္ဓဘာသာတွေနဲ့ပတ်သက်လို့ဒီနေရာမှာဘုန်းကြီးနည်းနည်းပြောအောင်မယ်ဒီနေ့ခေတ်ဘုန်းကြီးတို့သာသနာမှာလှုပ်ရှားတာတွေများလားသာသနာအရေးချုံနေသင်္ကန်းအတူတွေဝဲနော်ကရုံတုံးအာသင်္ကန်းဆိုင်ကသင်္ကန်းသွားဝဲအဲ့ဒါအလူခံနေထွဲဒီလိုလှုပ်နေတာတွေရှိအဲ့တော့သာသနာကိုမှီပြီးတော့သာသနာညှင်းနှောရညှင်းနှွမ်းကြောင်းအဲ့ဒီလိုအတုအယောင်တွေပေါ်လာတာဒါတွေကိုဘုန်းကြီးတို့ဗုဒ္ဓဘာသာတွေမသိဘူးလားဆိုတော့သိတဲ့လူတွေသိတယ်သိသလားမသိဘူးလားများသောအပြင်သိတယ်အလူခံအတုနဲ့အစစ်ဆိုတာများသောအပြင်ကြည့်လိုက်တာနဲ့သိတယ်ဒါပေမဲ့လို့ဘုန်းကြီးတို့ဗုဒ္ဓဘာသာလူမျိုးတွေကဘယ်လိုစိတ်ဓာတ်မွေးထားတုံးလို့ဆိုတဲ့အခါကျတော့အိုးသူ့အပြစ်သူခံလိုက်မယ်ဟောအဲ့ဒါဘုန်းကြီးတို့ဗုဒ္ဓဘာသာတွေကသဘောကောင်းတာ။အိုးသူ့အပြစ်သူခံလိမ့်မယ်။သူ့အပြစ်သူခံလိမ့်မယ်။သူ့အပြစ်သူခံလိမ့်မယ်နဲ့ဆိုပြီးတော့အဲ့ဒါလှူလှူလိုက်ရောလှူလှူလိုက်တဲ့အခါကျတော့အဲ့ဒါအလူခံအတုအယောင်တွေတန်ခါအတုတွေအလူခံအတုတွေဘာဖြစ်လဲသူတို့ကိုအပင်အမြောက်ပြုရရောက်တယ်တဲ့။အဲ့ဒါကိုလဲပါတယ်အဲ့ဒီထဲမှာသာသနာညှင်းနှောင်းကြောင်းလုပ်တဲ့ထဲမှာအယောမလို့အလူခံဆိုရင်လည်းပဲတကယ်အလူခံအစ်ဟုံးမဟုတ်တေချာစစ်စစ်ပြီးတော့လူရင်ကဘာအကျိုးရှိမလဲဒါတွေကိုယ့်ကိုစစ်စစ်ပြီးတော့ဒီလိုမဟုတ်ဘူးအာလူဝဲလူဝဲဆိုလူထရတာပဲဘာရလို့တိတ်ပြီးတော့စဉ်းစားမလဲနောက်ဆုံးအလူခံအတုဖြစ်နေတာတော့မှကိုယ့်ဟာကိုယ်ရှည်တယ်ဗုဒ္ဓဘာသာလူမျိုးကတော့အိုးတဲ့နေပေးသေးတယ်သူ့အပြစ်သူခံလိမ့်မယ်သူ့အပြစ်သူခံတာကအရေးမကြီးဘူးအဲ့ဒီလိုသူ့အပြစ်သူခံလိမ့်မယ်ဆိုတဲ့လူတွေကြက်ကြက်ပေါ်လာလေဒါရကတော့ရှိတယ်လေလူလိုက်တာပဲတက်ကြက်ပေါ်လာလေခိုးလို့ညာစားဝါစားတွေကကြက်ကြက်ပေါ်လာလေဖြစ်မှာပဲအဲ့ဒါဆိုရင်တပြေးပြေးနဲ့တာနာတော်ကြီးညှိုးမိန်သွားရောတဲ့တန်ကိုတန်ပဲဖြတ်လို့ရတယ်တန်ကြီးတက်တယ်ဆိုတာတန်ကိုတန်ပဲဖြတ်လို့ရတယ်ဟုတ်တယ်မလားဘုရားတိုင်းအဲ့ဒါသာသနာမှာအဲ့ဒီလိုသင်္ကန်းဝင်ပြီးတော့အတုအယောင်တွေကများလာတာကိုဘုန်းကြီးတို့ဘုရားတာဘုန်းတော်ကောင်းတို့ကအဲ့ဒါလေးစစ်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 ပြီးတော့မှလူရင်ကြိုးရှိမလားမရှိဘူးလားဘယ်လိုလဲဒါတွေ့ရတယ်အလူဝဲလူဝဲဆိုလူတာပဲလူဝဲလူဆိုလူတာပဲဘာရဲ့လို့တိတ်ပြီးတော့စဉ်းစားမနေဘူးရရှိရမယ်အကျိုးတရားဘာညာဒီလိုလဲမဟုတ်ဘူးအဲ့ဒါမျိုးကညံမပါတဲ့တရားအဲ့ဒါပတာဒတရားတဲ့ဘာတရားတဲ့အေးပတာဒတရားမျိုးဟာကုသဇင်တို့ရဲ့တဏ္ဍာမှာဖြစ်တယ်တဲ့အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့ပိသာပေါင်းတော်ကောင်းတို့အဲ့ဒီလိုတရားတရားမျိုးဟာနော်မခိုင်မြဲဘူးတဲ့ပျက်စီးတတ်တယ်ဒါကြောင့်မို့လို့ဘာကိုပဲလူလူပညာဉာဏ်ဥသိပြီးတော့လှူကိုယ့်အတွက်ရောတကယ်ကုသိုလ်ရရဲ့လားလူကံပုဂ္ဂိုလ်တွေအတွက်ရောကောင်းကျိုးချမ်းသာရရဲ့လားသာသနာအတွက်ကိုကျေးဇူးများရဲ့လားလို့ဆိုတာတွေကိုတွေးပြီးတော့အသိပညာလေးဥသိပြီးတော့လှူတဲ့ကဲဆိုကြည့်ပါလှူပါလှူပါဆိုလို့သာလှူလိုက်တာဟာပတာရသရာလှူပါလှူပါဆိုလို့သာလှူလိုက်တာဟာပတာရသရာသာသနာအတွဲကိုယ်အတွဲကျိုးတွဲပါမပါဆင်ခြင်းပါသာသနာအတွဲကိုယ်အတွဲကျိုးတွဲပါမပါဆင်ခြင်းပါပညာမပါဘုထုဇင်တရာကောင်းစွာမခိုင်မြဲပါပညာမပါဘုထုဇင်တရာကောင်းစွာမခိုင်မြဲပါအေးဒါကြောင့်ပါလေတူလူပိတို့ပြေတိုင်ငါတူလိုက်တဲ့နေရာဟာဒီနေရာဟာသာသနာအတွက်ဘာအကျိုးကျေးဇူးများမလဲဒီနေရာဟာသာသနာအတွက်အကျိုးကျေးဇူးပြုသလားမပြုလားဆိုတာကိုပိတို့ပြေတာပေါင်းတော်ကောင်းလို့အဲ့ဒါပညာဉာဏ်လေးဥသိပြီးတော့လူတဲ့ဧကံတမယံဘဂဝါသဝတိယံဝိဟာရတိစေတဝနေအနာထပိတိကတ္တာအာရမေဧကံတမယံကာရဝါစီတုံးကဘဂဝါဘုန်းတော်၆ပါးသခင်တပိညုဘုရားရှင်ကိုရောမြတ်ကြီးသည်တဝတိယံတဝတိခေါ်တဲ့ရွှေမြို့တော်မှာအနာထပိဋိကတ္တအနာထပိဂုံသိမ့်ပြံမွေးရှင်တထေဤအာရမေနှလုံးမွေးလျောပြောဝရကောင်းအောင်ဆောက်လို့၍လူရန်အပ်သောဇေတဝေနေဇေတွန်ခေါ်ကြောင်းတိုက်တော်မှာဝိရတိယာပထာလေးလေးဖြင့်မြတ်ကြီးရွှင်ပြော
တတိယသုံးခါဆံပေတော်မူခဲ့ပါပြီတည်မြတ်စွာဘုရားသာဝတိပြည်စီတွန်ရွှေကြောင်းကြောင်ဆံပြောမွေလိုတော်မွနေစဉ်ကာလပုံနာကြီးတယောက်မနဲ့စောစောလမ်းလျှောက်ထွက်လာမြို့ပြင်းမှာမြတော်ကြီးတဲ့မှာတန်ဃာတော်တွေမြို့တဲကိုဝင်မလို့ဆိုပြီးတော့ဆွမ်းခံကြွမလို့ဆိုပြီးတော့သင်္ကန်းယုံနေကြတယ်မြို့ပြင်းမှာသင်္ကန်းတွေဘာလုပ်နေကြလဲသင်္ကန်းယုံနေတာပုံနာကြီးကမြို့တဲကနေမြို့ပြင်းကိုမနဲ့ကြမ်းမာကြီးအရာလမ်းလျှောက်ထွက်တာအဲ့ဒါသင်္ကန်းတော်တွေကမြို့ပြင်းမှာမြို့တဲမဝင်ငယ်လေးမှာအဲ့ဒါသင်္ကန်းယုံနေကြတာသင်္ကန်းယုံနေတဲ့အခါကျတော့ကြည့်ရတာဆောင်းလင်းကာလဖြစ်ပုံရတယ်ဒကာကြီးကလည်းလမ်းလျှောက်ထွက်တာဆိုတော့အဲ့ဒါမြခင်ပေါ်မှာဘုန်းကြီးတို့ပြည်သားကြီးနှင်းဆက်တွေကြနေတာဘာတွေကြနေတာအေးနှင်းမောက်ကလေးတွေကြနှင်းရည်ဆက်တွေကကြနေတဲ့အခါကျတော့သင်္ကန်းယုံတဲ့အခါကျတော့အဲ့ဒီသင်္ကန်းနဲ့အဲ့ဒီအောက်ကမြခင်နဲ့ထိတော့အဲ့ဒီမြန်းပေါ်မှာရှိနေတဲ့နှင်းဆက်ကရည်တွေကသင်္ကန်းကိုစိုးတာသင်္ကန်းအောက်နားတွေကနှင်းရည်တစိုးစိုးနဲ့ဖြစ်နေတာအဲ့ဒါကိုပုံနာကြီးကအမှတ်မထင်မြင်လိုက်တာမြင်လိုက်တဲ့အခါကျတော့မှပုံနာကြီးစိတ်ထဲဘယ်လိုတရားတရားဖြစ်သွားတုံးလို့ဆိုတော့ဩတန်ဃာတော်ဒီနေ့တိုင်းဒီနေ့ဟာသင်္ကန်းယုံတော်မူကြတာပဲဒီမြတ်တွေနဲ့ပေါ်မှာကြာနေတဲ့နင်းရည်တွေနဲ့တန်ဃာတော်တွေသင်္ကန်းအောက်နားတွေရွှဲခြေသလုံးအောက်ပိုင်းတွေတန်ဃာတော်များအေးအေးပတ်တော်မူကြလိမ့်မယ်ဒီနာကမြက်ကလေးတွေရှင်းနာတာကောင်းပါတယ်လို့ဆိုပြီးတော့အဲ့ဒါအိမ်ပြန်သွားပြီးတော့ဘိတို့ပြေးတိုက်ပောက်တူးတွေပောက်ပြားတွေယူပြီးတော့အဲ့ဒီသင်္ဃာတော်များသင်္ကန်းယုံတော်မူတဲ့နေရာကမြက်တွေကိုပုံနာကြီးအဲ့ဒီမှာရှင်းတယ်အဲ့ဒါတရားတရားအဲ့ဒါဘာတရားလဲသာသနာအတွက်လည်းအကျိုးများတယ်များသလားမများဘူးလားပတ်စံကုန်သလားမကုန်မဲနဲ့ကုသိုလ်ရတာတရားကဥဆောင်သွားတာပတ်စံတရားမှမကုန်ဘူးအဲ့ဒါနဲ့မြက်ကလေးတွေရှင်းလင်းတာတော့အဲ့ဒီမှာတခါတည်းသင်္ကန်းယုံတဲ့အခါအရှင်ပြေသွားတာပေါ့လေအောင်နာကနေရည်တွေမဆူတော့ဘူးပေါ့အဲ့ဒါသာသနာအတွက်လည်းအကျိုးများသွားတယ်သံဃာတော်များလည်းကိုယ်စိတ်နှမချမ်းသာတော့တယ်ဒီလိုနဲ့မရည်တရည်ဒီလိုနဲ့သူနောက်နေကြတော့တခါလမ်းလျှောက်ရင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 ်းနဲ့သံဃာတော်တွေသူကြည်ပြီးတော့ကြည်ညိုသူကလည်းနေတိုင်းအဲ့ဒီမှာလမ်းလျှောက်သံဃာတော်တွေကလည်းနေတိုင်းအဲ့ဒီနာသင်္ကန်းယုံအဲ့ဒီလိုနဲ့ဥလူရာတည်အလီလီပြောင်းပြီးတော့အဲ့ဒီနေရာကဘုန်းကြီးတို့ပြည့်တဲ့ຫນွေပိုင်းရောက်လာတဲ့အခါကျတော့သူရှင်းထားတဲ့မြတ်တော်နေရာကမြတ်ပင်တွေကမရှိတော့တဲ့အခါကျတော့ဘာဖြစ်လဲအောက်ကနေဖုံနေထလာဖုံနေထလာတဲ့ကလေတိုက်တဲ့အခါကျအဲ့ဒီဖုံတွေကသင်္ကန်းတွေကိုကတ်တာကတ်တဲ့အခါကျတော့ပုံနာကြီးကစဉ်းစားတယ်ဩနေတိုင်းဒီနားမှာသင်္ကန်းတွေသင်္ကန်းယုံနာနေကားပို့အောက်ကဖုံကထနေဒီနေရာသဲလေးခင်းပေးရရင်ကောင်းမယ်ဘာခင်းရရင်ကောင်းမလဲသဲလေးခင်းမရရင်ကောင်းမယ်ဆိုပြီးတော့ဘရင်တိုင်အဲ့ဒါတခါလေးသဲလေးသွားပြီးတော့ယူအဲ့ဒီခုံမုံလေးဘောကနေပြီးတော့သဲတွေတခါလေးခင်းချပေးလိုက်တော့သင်္ကန်းယုံရတာတန်ခါတော်ဒီအဆင်ပြေသွားဗျာယောတရာတရားကသူ့ဟာသူတပြေးပြေးနဲ့တိုးတက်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 လာအဲ့ဒါဆောင်းကနေနှွေနှွေကူးပြီးတော့ဘုန်းကြီးတို့ဘေးသားကြီးအဲ့ဒါသူရှင်းလင်းထားတဲ့သဲခင်းထားတဲ့နေရာမှာသင်္ကန်းတော်တွေသင်္ကန်းယုံနေတာသဲလေးပေါ်မှာသင်္ကန်းယုံနေတာမြင်ရတဲ့အခါကျတော့နောက်တပေါင်းတကူရောက်လာပြန်ဟောတပေါင်းတကူရောက်လာတဲ့အခါကျတော့တပေါင်းလားတကူလားဆိုရင်နေကထွက်တာနဲ့ပူတာကိုထွက်တာနဲ့ပူတော့ gain နေပူကြီးတဲ့တန်ဃာတွေသင်္ကန်းယုံနေရတာဒီနေရာမှာမန္တလေးတလုံးဆောက်လို့ရရင်ကောင်းပဲ။ဟောတပြေးပြေးနဲ့သရာတရားကသူ့ဟာသူသာသနာမှာအကျိုးများတာကိုဘုန်းကြီးပြောပြနေတာ။အလူကံပုဂ္ဂိုလ်များအတွက်ဘယ်နေရာမှာအကျိုးများမလို့ဆိုတာကိုသူကြည့်တတ်တာကိုဘုန်းကြီးပြောပြတာ။ဒါကြောင့်မြတ်စွာဘုရားကသူ့အလူကိုသာဓုအကြီးအကျယ်ခေါ်တာအဲ့ဒီမှာ။အဲ့ဒါနဲ့သင်္ဃာတော်တွေအောက်ကတော့သက်ခင်းတယ်လို့ဖုံမထားတယ်လို့သို့တော့အပေါ်ကပူတယ်။အဲ့မန္တလေးတလုံးထိုးလို့ရရင်ကောင်းမယ်ဆိုပြီးတော့အဲ့ဒီမှာတခါတည်းဝါးတွေဝါးတွေရှာပေါ်ပြတောင်ထန်းတွေသက်ကြယ်တွေထင်းရနေနေမန္တလေးတလုံးထိုးပြီးတော့လူမန္တအောက်ထဲဝင်သင်္ကားတွေသင်္ကားယုံဆွေးမထွက်တော့ကြည်ပြီးတော့သူ့ကိုယ်သူကြီးသူဝမ်းမြောက်ဝမ်းသာဖြစ်နေတာ
အဲ့ဒါနဲ့ဗေဒသားရေမိုးဦးကြလေဦးကြလေကထံမိုးကထံတဲ့အခါကျတော့ဒီမန္တကဝါးနဲ့ဆောက်ထားတာတောင်ထားနေတက်ကြီးနဲ့ဆောက်ထားတာပဲလေတွေလှမ်းပြီးတော့တကုံအကုံလုံးအဲ့ဒီမှာမိုးယိုတဲ့နေရာကယိုပြိုတဲ့နေရာကပြိုပြက်တဲ့နေရာကပြက်အဲ့ဒီလိုဖြစ်လာတဲ့အခါကျတော့တကဒီပုံနာကြီးစိတ်ကူးတဲ့လာဗျာနဲ့ဂိုင်းဒီနေရာမှာခိုင်ခိုင်ခန့်ခန့်ဇယတ်တစ်ခုတော့ဆောက်မှသင်တော်မယ်နဲ့တူတယ်တန်ဃာတော်ဒီနှွေမိုးဆောင်ဥဒု3လပတ်လုံးကိုစိတ်နှပါချမ်းချမ်းသာသာဖြင့်ဒီနေရာတပိတ်သင်္ကန်းပြင်းရှင်ပြီးတော့မြို့တဲ့ဆွမ်းကံဝင်တဲ့နေရာကိုစိတ်နှပါချမ်းသာပါစေအဲ့ဒါမေတ္တာစိတ်အဲ့ဒါပါစိတ်လည်းပရိသတ်ရဲ့ကိုစိတ်နှပါချမ်းသာပါစေဆိုတော့အဲ့ဒီကြီးရွယ်ချက်နဲ့ဘုန်းကြီးတို့ပရိသတ်ရဲ့အဲ့ဒီကုဏတုံးကဝါးတွေတောင်းတန်းနေအကုန်ဖျက်ချပြီးတော့ထိုပုံနာကြီးသည့်ဘုန်းကြီးတို့ပရိသတ်ရဲ့အဲ့ဒီမှာမန္တကိုရှက်လို့ဇယက်ကြီးတဆောင်ဆောက်တယ်တဲ့ခိုင်ခိုင်ခန့်ခန့်တက္ကရတက်တီပြင်းနေခင်ကပ်ပြီးတော့အဘောကလည်းအမိုးတွေကောင်းကောင်းမွန်မွန်နဲ့အဲ့ဒီလိုခင်းပြီးတော့အဲ့ဒီမှာမလုပ်တယ်လေဇယက်ဆောက်တယ်မလုပ်လဲဘုရင်တည်းအဲတနည်းပြောလို့ရှိရင်တော့ပြင်သံဃာတော်များခေတ္တခဏသတင်းသုံးမှုလို့ပေါ့ဗျာယာယီကြောင်းမဲ့ဆိုပါတော့သံဃာများသတင်းသုံးရင်ကြောင်းခေါ်တာပဲခိုင်ခိုင်ခန့်ခန့်ဇယက်ကြီးတလုံးဆောက်လို့လူရန်ပြီးတော့အဲ့ဒါဇယက်ရေစဲချဝဲမှာမြတ်စွာဘုရားနဲ့သင်္ဃာတော်တွေကိုအဲ့ဒီဇယက်ကိုပင့်တာပင့်ပြီးတော့အဲ့ဒီမှာဆွမ်းကတ်တာဆွမ်းကတ်ပြီးတော့မှအဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီမှာတရားဟောတာတရားဟောတော့မြတ်စွာဘုရားရှင်ကိုရမြတ်ကဘာဟောလဲတက္ကတော်ပုံနာကြီးရွှေပရိန်တဲ့ဟာရွှေထဲမှာပါလာတဲ့အညစ်အကြေးတွေကိုတဖြည်းဖြည်းသေးကြမုတ်ထုတ်သုတ်တယ်ပြီးတော့ရွှေစင်အတိတနည်းပြောအခောက်ရွှေကိုရယူတယ်လို့ပဲတရားပညာရှိတဲ့သူဟာအခွင့်ရတိုင်းအခွင့်ရတိုင်းအနှဲငယ်အနှဲငယ်သောကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့အစဉ်တိုင်းအစဉ်တိုင်းမိမိတဏ္ဍာမှာကန့်ညှိနေတဲ့အညစ်အကြေးအကုသိုလ်တွေကိုတပြေးပြေးနဲ့စေကြောထုံနှုတ်ပြီးတော့သုတ်တယ်ဖယ်ရှားပါတယ်လို့ဘဂဝါဘုန်းတော်ကြောင့်သူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝစာကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပင်တည်ဒေသနာဝတ္တနေဘုရားရှင်ကိုတော်မြတ်ဟောကြားတော်မူဝတ်တဲ့ဒေသနာတော်ဆုံးမသောသူအညာတတဗျမနာပုံနာကြီးသည်သောတပတ္တိဖလေသောတပတ္တိဘုသောပဋိဒေဟိကောင်းစွာမသွေရတော်မူတည်တော်မူခဲ့ပါပေပြီတကားအေးဒီဒေသနာတော်မှာဘုန်းကြီးတို့ပြေတာရင်ပုံနာကြီးရဲ့ရုပ်အစင်းတန်တန်ကိုဘုန်းကြီးတို့မမြင်ဘူးတော့လည်းပဲမမြင်ရတော့လည်းပဲပုံနာကြီးကအယုတ်ဆိုးအကြီးတန်ရင်တန်နေပါလိမ့်မယ်သို့တော်လည်းပဲပတာဒသရာကနေပြီးတော့ဩကပနသရာရောက်အောင်အရှင်းရှင်းမြင့်တင်လာဘုံအဲ့ဒါပညာဥသိထားလို့ဘာဥသိထားလို့လဲငါလူလိုက်တဲ့နေရာဟာဘာအကျိုးကျေးဇူးများမလို့သာသနာအတွက်ဘာအကျိုးကျေးဇူးများမလို့ဆိုတာကိုအဲ့ဒါနောက်ကပညာပါပါလာတာဘာပါပါလာတာလဲတန်ဃာတော်များချမ်းသာဖို့အရေးကိုတွေးပြီးတော့နောက်ကနေပါလာတာတတိတန်ကြီးမေတ္တာစိတ်တွေပါလာတယ်ကရုဏာစိတ်တွေပါလာတယ်အဓိကကတော့ပညာပဲနမတ္တိလုံးလိုက်တာကမျက်ခင်းကိုအရင်ရှင်းတယ်နမနစ်ကသဲခင်းတယ်နမ3ကမန္တဆောက်တယ်နမ4ကဇယအစင်းထီအောင်ရှင်းသွားတယ်ရှင်းငယ်ရှင်းငယ်တို့တဲ့တို့တဲ့ပြီးတော့တရားတရားတွေတို့တဲ့လာတယ်အဲ့ဒီတရားပေါ်မှာနောက်ကပညာကလိုက်တယ်ပညာဆိုတာအသိဉာဏ်ငါလူလိုက်တဲ့ကုသိုလ်ဟာသာသနာမှာဘလောက်အကျိုးများမလဲမများဘူးဆိုတော့အဲ့ဒီပုံနာကြီးသိသွားတာအရှင်းရှင်းမြင်တက်လာအေးဒါကြောင့်မို့လို့ဘုန်းကြီးတို့ပရိသတ်ရဲ့အဲ့ဒီရေတဲ့ချပွဲမှာအဲ့ဒီပုံနာကြီးကသူ့တရားတရားကပဲသူ့ရဲ့ဘဝကိုလှပအောင်လုပ်ပေးတာနောက်ဆုံးအရိယာဖြစ်သွားတာပဲဘာဖြစ်သွားတာလဲသောတာပန်အရိယာဖြစ်သွားတာပဲဟုတ်တယ်မို့လားပရိသတ်ရဲ့အဲအဲ့ဒါကြောင့်မလို့ဘုန်းကြီးတရားကောင်းစဉ်လေးပြီးလာတာဘဒုကြောင့်လှတာလေတဲ့ဗါတဲ့လေဘဒုကြောင့်လှတာလဲဆိုတရားတရားကြောင့်လှသွားတာဘာကြောင့်လှသွားတာလဲအဲ့ဒီတရားပေါ်မှာဥသိတာကပညာတရားပေါ်မှာဥသိတာကဗါလဲအေးဒါကြောင့်မလို့မြတ်စွာဘုရားတရားတော်ကိုနာယူနေတဲ့ပုံနာကြီးရဲ့မျက်နှာဟာဘုန်းတော်ပြည့်တိုင်အလုံးအလုံးကိုကြက်တရရှိအလုံးအလုံးကိုလှပသွားတဲ့အရိယာဖြစ်သွားလို့လှသွားတာဘလောက်တန်းစင်ကြည်လင်တည်ငြိမ်ပြီးတော့လှနေမလဲဆိုတာကို
အဲ့ဒါဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့သိနိုင်ပါတယ်ပတာဒတရာကနေဩကပနာတရာဩကပနာတရာကနေပြီးတော့နောက်ဆုံးအရိယာဖြစ်သွားတဲ့အခါကျတော့အဓိကမတရာရှင်ဖြစ်သွားတာအဓိကမတရာကအရိယာတွေမှာမဖြစ်တာအဓိကမတရာကဘာမှဖြစ်တာလဲဒါမြင့်ဒီဘုံသားကြီးကသောတာပန်အရိယာဖြစ်သွားတော့သူ့ရဲ့တဏ္ဍာမှာအဓိကမတရာကိုရသွားလားမရသွားဘူးလားအေးဒါကြောင့်မို့လို့တရားမှဉာဏ်ရှင်ပြီးတော့ကြိုးစားအထုတ်သွားကြပါလို့ဘာကုသိုလ်ကောင်းမှုကိုပဲလှုပ်လို့ငါလှုပ်လိုက်တဲ့ကုသိုလ်ကောင်းမှုဟာသာသနာမှာအကျိုးများမများဆိုတာကိုအဲ့ဒါဘုန်းကြီးတို့ပြည်သားပေါင်းတို့တော်ကောင်းတို့အဲ့ဒါလေးပညာလေးနဲ့ဥရှင်းပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်နိုင်ကြပါစေလို့ဆိုတဲ့ရည်ရွယ်ချက်ဖြင့်အဲ့ဒါကနေ့ဟောသောအညာတရဗေမနသုတ်တံတရတဏီပြောရင်ဘသူကြောင့်လှတာလဲဘာကြောင့်လှတာလဲဆိုတဲ့တရားပြီးပါပြီလို့ဒါကြောင့်ဒီနေ့အားလုံးလှူကြတဲ့ဆွမ်းတကာဆွမ်းမတွေအားလုံးပေါ့ငါတို့လှူလိုက်တဲ့ဆွမ်းကိုဘုံမေသုံးဆောင်ပြီးတော့သာသနာမှာတန်ဃာတွေယောဂီတွေအကျိုးများမများဆိုတာကတော့ကိုယ်မျက်မှောက်ရှိမှတည်းပဲတရားအထုတ်နေတာပဲဟုတ်တယ်မို့လားဒါကြောင့်အကျိုးများတဲ့ဆွမ်းကိုငါတို့လှူရပြီဟောဒီလှူရတဲ့ဆွမ်းဒါနအမျိုးမျိုးသောလှူဒါန်းဘွေရနဝကမ္မဓမ္မပူဇာလူရတဲ့ကုသိုလ်ကံအဲ့ဒီစေတနာအားလုံးတို့သည်ဘုရားတပည့်တော်တို့အိုခြင်းနာခြင်းသိခြင်းကင်းရဖြစ်သောနိဗ္ဗာန်ချမ်းသာများကိုရရပါလိုဤရောက်ရပါလိုဤလိုပတ္ထနာအောင်စုပြုနိုင်ကြပါစေကုန်တည်း